စဉ်းစားဘူးလားကျွန်တော်တို့ခင်ဗျားတို့ဘာလို့နာချီလဲဆိုတော့မမျောလင့်ထားတဲ့အချိန်တွေမှာခက်ခဲဆုံးချိန်တွေမှာနာချီဘူးတဲ့အတွေ့အကြုံတွေကိုစီအားလုံးစီမှာရှိကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ကာမောင်းနဲ့နာချီရဆိုရင်ပို့တော်မှဆိုသေးတယ်နာချီခြင်းဟာသဘာဝဖြစ်စဉ်တစ်ခုပါပဲဒါပေမဲ့ဘာကြောင့်ကျွန်တော်တို့နာချီရတာလဲဒီဗီဒီယိုမှာကျွန်တော်တို့ရှင်းပြမယ်ဘာကြောင့်နာချီရတာလဲနာချီတဲ့ဖြစ်စဉ်ဒါတွေနဲ့အတူတူစိတ်ဝင်စားစရာအချက်လက်လေးတွေအကြောင်းလိုက်ခဲ့အောင်နာချီတယ်ဆိုတာနှာခေါင်းလမ်းကြောင်းကိုရှင်းဖို့အတွက်လုပ်တဲ့နည်းစနစ်တစ်ခုဖြစ်ပါတယ်နှာခေါင်းလမ်းကြောင်းထဲမှာရှိတဲ့ဖုံမုံတွေပန်းဝတ်မုံတွေမှုန်စေတဲ့ကိစ္စတွေအနံ့ပြင်းပြင်းတွေဒါတွေကိုဖယ်ရှားဖို့အတွက်တခါတလေ infection ပိုးဝင်တယ်အဲ့ဒီပိုးကိုကျွန်တော်တို့ဖယ်ရှားဖို့အတွက်တခါတလေဘာမှမစီမဆိုင်နေပူတဲ့သွားတဲ့ခါကြလို့ရှင်ခေါင်းနေထိတဲ့အခါမျက်လုံးနဲ့နေအောင်ချီရတဲ့ခါကြလို့ရှင်ကျွန်တော်တို့နှာချီတဲ့ကိစ္စလည်းဖြစ်တတ်တယ် DNA မျိုးဗီဇမတူညီတဲ့ပုံမူတည်ပြီးတော့လူရဲ့20%နဲ့30%မှာနေအောင်ချီထိလို့ရှိရင်နှာချီတဲ့ reflex တွေတခုရှိတယ်။ဘာကြောင့်လဲတော့ကျွန်တော်တို့မသိဘူး။ဆေးပညာအရဒီဟာကို Achu syndrome လို့ခေါ်တယ်။နှာချီတာဘယ်လိုဖြစ်လဲဆိုတော့နှာခေါင်းထဲမှာကျွန်တော်တို့ကပြောရဲဖုံတွေအမိုက်တွေဝင်တဲ့အခါကျလို့ရှိရင်နှာခေါင်းကအုံနောက်ကိုသွားပြီးတဲ့တဲ့ချက်လက်ပေးတယ်။ငါနှာခေါင်းထဲမှာဆိုရင်တော့ဖြင့်ဓာတ်မတည့်တဲ့ပစ္စည်းတွေဝင်နေပြီးဒုက္ခပေးမဲ့ပစ္စည်းတွေဝင်နေပြီးတခါလေကြာရင်လည်းဒုက္ခပေးမဲ့ပစ္စည်းမဟုတ်လေဒုက္ခပေးမဲ့ပစ္စည်းလို့ထင်ပြီးတော့အုံနောက်ကိုသွားအချက်ပြတယ်ပေါ့နော်။ဒါဆိုရင်ကောင်းပြီးအုံနောက်ဆက်လက်ပြီးပါလို့လဲနှာခေါင်းကိုရှင်းဖို့အတွက်ငါတို့လိုအပ်တဲ့ကိစ္စတွေလုပ်ရမယ်။သူဘာလုပ်လဲဆိုတော့ရင်ဘတ်ကိုသွားတယ်ကျွန်တော်တို့အဆုပ်ကိုသွားတယ်လေပြွန်လမ်းကြောင်းကိုသွားတယ်သွားပြီးအမိန်ပေးတယ်။ကျွန်တော်တို့အရင်ဘာလုပ်ရမလဲဆိုတော့လေတွေအများကြီးတစ်ခါတည်းရှူသွင်းလိုက်ရှူသွင်းပြီးလို့ရှိရင်လေပြွန်နေအဆုပ်တွေရင်ဘတ်တွေမှာရှိတဲ့ကြွက်သားတွေကိုအတကုံကျွန်တော်တို့ညှက်လိုက်ဆိုပြီးတော့သူကအမိန်သွားပေးတယ်ထို့အချိန်မှာကျွန်တော်တို့ရဲ့အဆုပ်လေပြွန်ဒါမှမဟုတ်ကျွန်တော်တို့ရင်ဘတ်မှာရှိတဲ့ကြွက်သားဒါတွေကိုကျွန်တော်အတကုံညှက်ထုတ်လိုက်တယ်ညှက်ထုတ်လိုက်တဲ့အခါမှာနှာခေါင်းလမ်းကြောင်းတွေမှာပိတ်ဆို့နေတဲ့ပစ္စည်းတွေအားလုံးအပြင်ကိုကျွန်တော်တို့ကအရှိန်အဟုန်နဲ့ထွက်လာတယ်ပေါ့နာချီတဲ့ခါကျရင်ကျွန်တော်တို့ရဲ့အဆုပ်ထဲကနေပြီးတော့ဒီလေထွက်အားကတော်တော်မှပြင်းတယ်ဘယ်လောက်ထိပြင်းထန်နိုင်လဲဆိုတော့တနာရီကိုမိုင်100နှုန်းလောက်ထိကိုပြင်းထန်နိုင်တယ်အဲ့တော့မေးစရာမေးခွန်းတစ်ခုကဘာလဲဆိုတော့ကျွန်တော်တို့နာချီလို့ရှိရင်မျက်လုံးဘာလို့မိတ်သွားလဲကားမောင်းရင်းနဲ့မိတ်ခဲ့တယ်ဆိုရင်တော်တော်မှအလောက်ရှုပ်ဒုက္ခရောက်တဲ့ကိစ္စဖြစ်တယ်မျက်စိဘာလို့ပိတ်လဲဆိုတော့နားချီတယ်ဆိုတာကျွန်တော်တို့အရှိန်အဟုန်တိတ်ပြင်းပြင်းနဲ့ကျွန်တော်တို့လေမုတ်ထုတ်ခြင်းအခြေအနေဖြစ်တယ်ဆိုတော့ခန္ဓာကိုယ်ကအလန့်တကြားလောက်တဲ့စနစ်တစ်ခုနဲ့နီးစပ်တယ်ပေါ့အဲ့တော့အလန့်တကြားကိစ္စလေးတွေကြောင်းလာပြီဆိုလို့ရှိရင်ခန္ဓာကိုယ်ကသူ့ကိုယ်သူကာကွယ်တဲ့ကိစ္စလေးတွေလုပ်တယ်သဘောကလက်နဲ့ကိုယ်ကိုကာကွယ်တာတို့ခေါင်းကိုဖယ်လိုက်တာတို့ဒါမှမဟုတ်မျက်လုံးမိတ်လိုက်တာတို့အဲ့တော့အဲ့ဒီပုံစံအတိုင်းနားချီတဲ့ကိစ္စမှာလေထွက်အားတအားပြင်းထန်တဲ့အခြေအနေမှာကိုယ့်ကိုကာကွယ်ဖို့အတွက်ရောင်ပြီးတော့မျက်လုံးပိတ်လိုက်ခြင်းဖြစ်ပါတယ်မျက်လုံးဖွင့်ပြီးတော့နားချီလဲဘာမှအန္တရာယ်မရှိပါဘူးနောက်မေးခွန်းတစ်ခုကနှာချီတာကူးဆက်လာပါနှာချီတာကူးလားဆိုတော့နှာချီတဲ့ကိစ္စကတော့မကူဆိုလိုတာဥပမာဖြင့်တန်းတယ်လို့မျိုးလူတယောက်တန်းနေတာအဝေးကြီးကနေကိုတွေးလိုက်တယ်တွေးလိုက်တဲ့ဟာကိုကိုကပါလိုက်ပြီးတော့တန်းသွားတယ်ဒီပုံစံမျိုးလူတယောက်နှာချီတာကိုတွေးလိုက်လို့နောက်လူတယောက်ကတော့နှာမချီဘူးအဲ့တော့နှာချီတာတယောက်မကူးဆက်ဘူးဒါပေမဲ့နှာချီခြင်းအပြင်ထွက်လာတဲ့ပစ္စည်းတွေကတော့ဖြင့်နောက်တယောက်စီရောက်ရှိသွားနိုင်တယ်အကယ်၍မြကိုနှာချီလိုက်တဲ့ကိစ္စတွေမှာဖုံမုတ်တဲ့အမိုက်တွေမဟုတ်ဘဲနဲ့ယောဂပိုးမွားပါလာခဲ့မှဆိုရင်တော့ဒီယောဂပိုးမွားနောက်တယောက်စီရောက်သွားနိုင်တယ်အဲနောက်တယောက်ရောက်သွားတဲ့ခါကျလို့ရှိရင်တော့အဲယောဂပိုးမွားကူးဆက်နိုင်တယ်နှာချီတာတော့မကူးဆက်ဘူးလို့ပြောတယ်နှာချီရင်နှလုံးရက်သွားတယ်ဆိုတာဟုတ်လားနှာချီနှလုံးရက်သွားတယ်ဆိုတာဟုတ်လားဆိုတော့မရက်ပါဘူးဒါကကျွန်တော်တို့မှားယွင်းသောအယူအတွေ့ဖြစ်ပါတယ် maybe ကျွန်တော်တို့တအားရင်ဘတ်ကိုအားနဲ့ပြင်းထန်ဖိလိုက်တဲ့အခါကျလို့ရှိရင်ဒီကောင်ကရင်ဘတ်ထဲမှာ pressure များသွားတဲ့အတွက်ကြောင့်မလို့နှလုံးခုန်တော့နည်းနည်းလေးနှေးသွားနိုင်တယ်ဒါပေမဲ့နှလုံးခုန်တော့ရက်တဲ့အဆင့်ထိမရောက်ပါဘူးအဲ့တော့နောက်ထပ်မေးခွန်းတစ်ခုကနှာချီတာကိုအောင့်ထားလို့ရလားပေါ့နှာချီလို့ရှိရင်အောင့်ထားတော့အခါနှလုံးတွေကျွတ်ထွက်သွားမယ်တို့နားစီတွေကွဲသွားမယ်တို့ဒါတွေရောဟုတ်လားပေါ့နာချီတာအောင်းလိုက်လို့ရလားဆိုတော့အောင်းလို့ရတယ်ကျွန်တော်တို့ငယ်တော့ကြားပူတဲ့နာချီတာအောင်းလိုက်မျိုးလုံးအပြုံထွက်လာမယ်တို့ဘာညာတို့နားကျွန်တော်တို့နားစီကွဲသွားမယ်တို့ဆိုတော့ဒီကိစ္စတွေကတော့မှားယွင်းပါတယ်တကယ်အဲ့လိုကျွန်တော်တို့မဖြစ်ပါဘူးဒါပေမဲ့လည်းနာချီတာအောင်းဖို့အတွက်ကျွန်တော်မတိုက်တွန်းဘူးအဲ့တော့နာချီတာကိုကျွန်တော်တို့ကချီကျင်တဲ့ဆန္ဒဖြစ်လာပြီဆိုလို့ရှိရင်ချီပါစေထွက်ပါစေဒါပေမဲ့ကျွန်တော်တို့ကပြင်းပြင်းထန်ထန်ကမချီခြင်းဘူးအတန်တိုးတိုးတိတ်တိတ်ပဲကျွန်တော်တို့ဖြစ်စေခြင်းနဲ့ထို့အချိန်မှာကျွန်တော်တို့ trick တစ်ခုဘာလုပ်လို့ရလဲဆိုတော့နာမချီခင်ချူအဲ့လိုမျိုးလေပြင်းထန်စွာရှူတဲ့အခြေအနေမှာလေဘလောက်များများပြင်းထန်ရှူလဲနေကအရှိန်ပြင်းနဲ့နှာချီမှာဖြစ်တယ်အဲ့တော့ကိုကနှာချီမယ်ဆိုလို့ရှိရင်အတန်ဖြောခြင်းနဲ့ရှော့ခြင်းနဲ့ဆိုရင်ခပါပါနဲ့နှာချီခြင်းနဲ့ဆိုရင်ငကိုတွေကအသက်လေးရှူတာကိုကအစားနည်းနည်းပဲရှူလို့အဲ့ဒါဆိုလို့ရှိရင်ကျွန်တော်လေနည်းနည်းပဲရှူလို့ရှိရင်ပြန်မုတ်ထုတ်တဲ့အားကလည်းနည်းနည်းပဲကျွန်တော်တို့တောင်းမှာဖြစ်ပါတယ်အဲ့တော့နှာချီခြင်းဆိုတာတက်ရှူလမ်းကြောင်းရှင်းဖို့အတွက်တော်တော်လေးကိုမှအရေးပါတယ်လောက်ရတစ်ခုဖြစ်ပါတယ်။နှာချီခြင်းကကျွန်တော်ရဲ့ပိုးမွားတွေဖုံမုံတွေဒီလမ်းကြောင်းထဲမှာပိတ်ဆို့နေခြင်းကနေပြီးတော့ကာကွယ်ပေးတယ်။တော်တော်လေးကိုမှတန်ဖိုးရှိတဲ့ကိစ္စတစ်ခုဖြစ်ပါတယ်။အခုလိုကျွန်တော်ရဲ့ဘ ഹു တုတ္တတွေကိုတက်အကျိုးရှိတယ်ဆိုရင်ဒီဗီဒီယို like and share လေးလုပ်ပေးထားပါ။ကျွန်တော် channel လေးကိုလည်း like and subscribe ခလုပ်လေးနေထားပေးပါ။ကိုဖြစ်ခဲ့ဘူးတဲ့နှာချီခြင်းနဲ့ပတ်သက်ပြီးတော့အမှတ်တရအဖြစ်ဆုံးရည်ရဆုံးအတွေ့အကြုံလေးတွေကိုလည်း comment မှာ share လုပ်ပေးပါ။ကျွန်တော်တို့နောက်တစ်ပုတ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမှာဖြစ်ပါတယ်။အားလုံး see you next time. Bye bye.